Hello everyone ကြတော့ရဲ့ Binko Recap မှကြိုဆိုပါရဗျာမတွေ့တာလဲကြာပြီဗျာကျွန်တော်လဲအခုရက်ပိုင်းတင်တန်းတွေရှိတာနဲ့အချိန်လဲမအားဖြစ်တော့ဗျာမတင်ဖြစ်တာအကြာကြီးပဲစောင့်မျှော်နေကြတဲ့ကျွန်တော်ရဲ့ပရိသတ်တွေကိုလဲအနူညွတ်တောင်းပန်ပါတယ်ဗျအခုတင်ဆက်ပေးမှာကတော့လုံးဝမန်းဝါအစ်စ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်အရင်ကလဲထွက်တာကြာပြီဖြစ်တဲ့ Boston School ဆိုတဲ့မန်းဝလေးကို recap လုပ်ပေးထားတဲ့ဗျကျွန်တော်လဲစိတ်ဝင်စားတာနဲ့အဲ့ဒါပဲလုပ်လိုက်တယ်ဗျာအခုဆက်လိုက်ရအောင်ဇလန်းရဲ့အဆက်မှာတော့ကျွန်တော်တို့ရဲ့မင်းသားကလေးရွယ်တုန်းကတဲရဲတိုက်လေးကိုစောက်လုပ်နေပါတယ်သူနဲ့အတူကောင်မလေးတစ်ယောက်နဲ့ဗျအဲ့ချိန်မှာမင်းသားကပြောလိုက်တယ်ဗျဘလို့မျိုးလဲဟင်ဆိုပြီးသူစောက်ထားတဲ့ရဲတိုက်လေးကိုကောင်မလေးရဲ့မှတ်ချက်ကိုလိုချင်တာပေါ့ဗျာဒါမဲ့လဲအချိန်ကောင်းဆုံးအလိုက်ကန်းဆုံးမသိတဲ့ကောင်းတစ်ကောင်ကတော့အမြဲတမ်းပါလေးရှိတာပေါ့ဗျာအဲ့ချိန်ဝတ်တုတ်ကောင်ကရောက်လာပြီးမင်းသားကိုယ်တိုင်စောက်ထားတဲ့ရဲတိုက်လေးကိုခြေထောက်နဲ့တက်နေပြီးဖျက်ဆီးလိုက်ပါတယ်အဲ့ချိန်မှာကောင်မလေးကတော့ဦးကြောင်လေးနဲ့ကြည့်ပြီးမျက်ရည်လေးတွေစီးကြလာပါတော့တယ်ဗျာဘယ်ဗျတော့ကောင်းမလဲအဲ့ချိန်မှာကျွန်တော်တို့ရဲ့မင်းသားကတော့မတ်တက်ရက်လိုက်ပြီးလက်သီးကိုချစ်ပါအောင်ဆုပ်ပြီးထွက်သွားဆိုပြီးစကားတခုပြောလိုက်ပါတယ်ဗျာဝတ်တုတ်ကောင်ကတော့မင်းပါပြောလဲတာလဲတဲ့မင်းသားကလည်းငါပြောတာကမင်းရဲ့ခြေထောက်ကိုဖဲလိုက်စမ်းလို့ပြောလိုက်ပါတယ်ဝတ်တုတ်ကမင်းကဆိုပြီးပြောလုံးရှိသေးတယ်ဗျာမင်းသားရဲ့ခြေထောက်ကဝတ်တုတ်ကောင်ရဲ့မျက်နှာအရှိကိုရောက်နေပါပြီအချိန်မှာဝတ်တုတ်ကောင်ကဟန်ဆိုပြီးပဲရှိသေးတယ်မင်းသားကတော့ခြေထောက်တိုင်းတစ်ကွက်ပြလိုက်ပြီးအနောက်ကိုလဲကျသွားတာပေါ့မင်းသားကတော့အရှိန်ဝါတွေနဲ့ထုတ်ပြီးတော့ကြားမှန်အပြေမျက်လုံးတွေနဲ့စိုက်ကြည့်လိုက်ပါတယ်ဝတ်တုတ်ကောင်ကတော့သူ့ရဲ့နာသွားတဲ့နှာခေါင်းကိုပုတ်ကြည့်ပြီးမှနှာခေါင်းမှာသွေးတွေလည်းထွက်တာတည်တော့မှမင်းဆိုပြီးတော့နဲ့ကဲပါအောင်ဆိုပြီးထိုင်ကြခါငိုပါလေတော့ဗျာအဲ့ချိန်မှာမင်းသားကတော့ကြောင်ကြည့်ပြီးရက်နေတာကောင်မလေးကလည်းအနောက်ကနေခိုးကြည့်နေတာပေါ့ဗျာနောက်တနေ့လဲရောက်ကောဝတ်တုတ်ကောင်ကသူ့ကိုခေါ်လာပြီးတော့ရန်လာရှာပါတော့တယ်အကိုဖြစ်သူကတော့မင်းလားငါညီကိုဒီလိုဖြစ်အောင်လုပ်တာဆိုဗျပြီးတော့လူမိုက်ဆက်ဖမ်းပြီးမေးနေတာပေါ့မင်းသားကလည်းမဖြေဘဲနဲ့ပြတ်သားတဲ့အကြည့်တွေနဲ့ကြီးလိုက်ပါတော့တယ်ဗျာဝတ်တုတ်ကောင်ရဲ့အကိုကလည်းသူ့ကိုအဲ့လူကြီးရကောင်းမလားဆိုပြီးတော့ငါမင်းကိုမေးနေတယ်လေဆိုပြီးတာနဲ့လက်သီးတွေနဲ့တလုံးထိုးပါလေတော့ဗျာမင်းသားကလည်းအตาလေးပဲရှောင်းပြီးတော့အကောင်ရဲ့ပေါ်ကိုခြေထောက်နဲ့ကန်ချလိုက်ပါတယ်အဲ့ချိန်မှာဟိုဝတ်တုတ်ကောင်ကတော့အကိုကြီးဆိုပြီးတော့သူ့ကိုလှုပ်လိုက်တာမြင်လိုက်တန်းနဲ့မင်းမလှုပ်လိုက်တာဆိုပြီးတော့မင်းသားကိုမေးနေပါတော့လေရဲ့မင်းသားကတော့တပြင်းတစ်ချက်ချပြီးထွက်သွားလိုက်ပါတော့တယ်ဗျာမင်းသားလဲမူလာတန်းရောက်ပြီးတော့မိုးမူလာတန်းမှာကြောင်းတက်နေပြီးကြောင်းသွားမှာဟေးမင်းဆိုပြီးတော့လာအောင်ကလေးဆိုပြီးတော့အလဲတန်းကြောင်းသားတအုပ်ထဲကတယောက်ကလမ်းခေါ်လိုက်ပါတယ်အဲ့တဲကတယောက်ပြောတာတော့ငါတို့နောက်တယောက်ထပ်ရပြီဆိုပြီးအဖွဲကိုပြောနေပါတယ်ဗျာမင်းသားကလည်းအကြီးတစ်ချက်နဲ့ရှိုးလိုက်တယ်အဲ့ချိန်မင်းသားရဲ့ဘေးနားကိုရောက်လာပြီးပခုံးကိုလာဖက်ပြီးတော့စိတ်အေးထားပါငါတို့ကလည်းမူလာတန်းကျောင်းမှာတက်ခဲ့ဘူးလေဆိုပြီးစကားစရောပြီးတော့တိတ်မကြပါဘူးဆိုပြီးလမ်းကြားထဲကိုခေါ်သွားတော့တာပဲမင်းသားကလည်းအตาတကြီးလေးပဲလိုက်လာခဲ့ပါတယ်ပြီးတော့မှအကောင်တွေကကလေးတွေစီကနေပတ်စံတောင်းနေတဲ့ကောင်တွေဆိုတာတီးလိုက်ပါတယ်အဲ့ထဲကတယောက်ကတော့ကလေးဘယ်နှယောက်ရှိပြီလဲအာစတင်မင်းပြန်ပေးဆွဲတဲ့အလုပ်ကိုလုပ်တဲ့နေဆိုပြီးပြောလိုက်ပါတယ်ကာစတင်ဆိုတဲ့ကောင်ကရင်မင်းသားကိုခေါ်လဲတဲ့သူဖြစ်ပြီးပါဆက်ပိတ်ထားဆိုပြီးပြောလိုက်ပါတယ်အဲ့အုပ်စုရဲ့အဖွဲကောင်းဆောင်ကတော့မရှိမှထိုင်နေပြီးမြဲလုံငါတခြားနေရာကိုတွားရတော့မယ်ဆိုပြီးပြောလိုက်ပါတယ်အဲ့ချိန်ဟာစတင်ဆိုတဲ့ကောင်ကမင်းငါတို့ကိုကူညီမယ်ဆိုပြီးတော့မင်းသားဘက်ကိုကြည့်ပြီးပေါ်လိုက်ပါတယ်မင်းသားကလည်းဘာကိုဆိုလိုတာလဲဆိုပြီးမေးလိုက်ပါတယ်ဟိုကောင်ကလည်းမခတ်ပါဘူးမင်းမရှိတဲ့ပတ်စံအားလုံးကိုပေးုံပဲဆိုပြီးပြောလိုက်ပါတယ်အဲ့ချိန်မင်းသားကတော့အလဲတန်းចောင်းသားတွေကအုပ်စုဖွဲ့ပြီးတော့မူလာတန်းကလေးတယောက်စီကနေပတ်စံတောင်းနေတာပေါ့ဟန်ဆိုပြီးမင်းတို့အားလုံးကအမိုက်တာကောင်တွေပဲဆိုလဲထပ်ပြောလိုက်တာပေါ့လူမိုက်အုပ်စုခေါင်းဆောင်ကတော့တစ်ချက်ရှိုးလိုက်တာပေါ့အဲ့ချိန်အဖွဲတဲကကောင်တွေကတော့အာစတင်ခေါ်လာတဲ့ကလေးတယောက်စီကပြောခံလိုက်ရတယ်ဆိုပြီးဝိုင်းဟာကဟာဆိုပြီးရေနေကြပါတယ်ခေါင်းဆောင်ဘေးကကောင်မတယောက်ကလည်းအရန်ရေရတယ်ဆိုပြီးလိုက်ရေနေပါတော့တယ်ဗျာအဲ့ချိန်မှာမင်းသားကိုခေါ်လာတဲ့ကောင်ကတောက်ကလေးမတေအောင်ဆူတောင်ပြီးတော့ဆိုပြီးမင်းသားရဲ့အနောက်ကနေထိုးလိုက်ပါတယ်ဗျာမင်းသားကလည်းအตาလေးရှောင်ပြနေပါတယ်အဲ့ချိန်မှာအဖွဲတဲကလူတွေကတော့ဟာမင်းမလုံနေတာလဲကလေးတယောက်နဲ့ချနေတာလားဆိုပြီးမေးနေပါတော့တယ်ကောင်မတယောက်ကလည်းမင်းလုံနိုင်ပါတယ်ဆိုပြီးဝိုင်းအားပေးနေတာပေါ့ဗျာဘလောက်တောင်ကလေးတယောက်ကိုဝိုင်းပြီးဘူလီလုပ်နေတာလဲဗျာတော်သေးတာကအဲ့နေရာမှာမင်းသားရှိနေလို့ပေါ့အခြားကောင်လေးသာဆိုမတွေးရစရာပဲဗျာအဲ့ချိန်ခိုင်းတတ်မှာပဲအားပေးနေတဲ့လူတစုကအံ့ဩသွားပါတယ်ဘာလို့ဆိုမင်းသားကတော့အကောင်ရဲ့မေးစေးကိုဒူးနဲ့တိုက်ပြီးအမောက်သိပ်လိုက်ပါတယ်ဗျာ chapter တကတော့အဲ့နေရာမှာတင်ပြီးသွားပြီးဗျာနောက်လာမယ့်အပိုင်းတွေကိုလည်းကြည့်ချင်ရင်ဒီချစ်လေးကို subscribe လုပ်ထားပေးပါဦးဗျာ